Ok, alo bé mình là bác nhé. Thì này chỉ nó lúc giờ chỉ nó đó đi media trader vào nó. Tôi rồi mẹ tí chỉ để giờ trading ở đây vào nó đi forex trading vào. So đi application này vào này vào nó chỉ nó đi demo này lúc giờ này nó về lối giao vậy lúc em này giờ tôi chú ý là trade ချင်တယ်ဗောနော်ဘာဘယ်လို trade ရဘယ်လိုကစားရမလဲဘယ်လိုလေ့လာရမလဲဆိုတော့မသိတဲ့သူတွေတက်ဗောနော်သိတဲ့သူတွေတော့တော်တော်တည်တော့ဒါတီမိုကောက်ဗောနော်သူကတီမိုကောက်တီမိုအလိမ်မခံရအောင်ကျွန်တော်ဒီမှာပြမယ်တီမိုကောက်ရှိတယ်ပြီးတော့အကောင့်စစ်ရှိတယ်ဗောနော်ဒီမှာတီမိုဆိုရှိတယ်ဒါတီမိုဒါအကောင့်စစ်ဗောနော်အဲ့လိုဗောခုလို့ဆိုကျွန်တော်ဒီမိုနဲ့လုပ်ပြမှာပေါ့နော်ဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်ရွှေနဲ့အယောင်ဝယ်လုပ်ပြမှာပေါ့နော်ရွှေနဲ့အယောင်ဝယ်လုပ်မယ်ဒါကျွန်တော်မတီးတဲ့လူတွေတော့လုပ်ပြတာပေါ့နော်ဒီကောင်ကြတော့ငွေအမောက်ပေါ့နော်ငွေအမောက်ဒီမိုအကောက်ဆိုတော့ဒေါ်လာလည်းအများရှိတယ်ပေါ့နော်ဆိုတော့ဒီအောက်မှာကျတော့ဒီကောင်ကျတော့ channel လေးပေါ့နော်ဒါ trader ဒါ history ပေါ့ဒါ message တွေဒါကmarket ကြည့်တယ်ဟာပေါ့နော်ဆိုတော့ကြည့်လာမှာအရင်ဆုံးကျွန်တော်ဒီ market တစ်ခုကျွန်တော်ကြည့်တော့ပေါ့နော်ဒီခါနဲ့ကျွန်တော်ဒီကောင်ကဒီမှာ market တယ်market ကြည့်တဲ့နေရာပေါ့နော်စီနှုန်းတွေပေါ့နော်တက်ကြရရှိတယ်ဆိုတော့ကျွန်တော်ဒီရွှေစည်းဒီဟာပေါ့နော်ဒီမှာ AAU ရှိတယ်ချမ်းကြည့်မယ်ဆိုရင်လည်းဟိုမှာကိုက AAU ရွှေစည်းကြည့်မယ်ဆိုရင် AAU တစ်ချက်နှိပ်လိုက်နှိပ်လျင်ချဆိုရှိတယ်အဲ့ကောင်တစ်ချက်နှိပ်ဒီမှာဒါရွှေစည်းပေါ့နော်ပြီးတော့ဒီပုံမှာရှိတယ်9မိနစ်ဆိုဒါ9မိနစ်ဒီတိုင်း9မိနစ်စီကြတော့နော်ဒီကောင်ချိန်ချင်းဒီမှာအပေါ်မှာရှိတယ်10မိနစ်ရှိတယ်ဟုတ်ဆို10မိနစ်ရှိတယ်ပြီးတော့9မိနစ်ရှိတယ်15မိနစ်ရှိအများကြီးပေါ့နော်ဒါတလားလို့တပတ်လို့တရက်လို့ကျွန်တော်ပြမှာတော့ဒီ10မိနစ်စာပေါ့လားဆိုတော့ကျွန်တော်စမ်းပြ trade ပြတာပေါ့နော်ဒါတီမိုကောက်ပါနော်အကောက်စစ်မှာပေါ့ဆိုတော့ကျွန်တော်အခုလောဆယ်ဒီအပေါ်မှာရှိတယ်ဒီကောင်က limit နဲ့ဝယ်ရအောင်နော်ဒီကောင်ကအခုစေးနဲ့စိတ်ကြိုက်ဝယ်ရောင်းလို့ရတော့နော်ဒီကောင် limit နဲ့ထားပြီးတော့ဝယ်ရတာဆိုတော့ကျွန်တော်ဒီအခုစေးနဲ့ကျွန်တော်လုပ်ပြမယ်အခုစေးနဲ့ဒီကောင်တစ်ချက်နဲ့ဒီမှာဒီဘက်မှာဆိုရင်ရောင်းနေဒီဘက်ထဲပိုင်နေပဲပေါ့နော်နှစ်ဘက်စီတယ်ဆိုတော့သူအခုလောဆယ်ဒီနားမှာစီးရှိတယ်နော်စီးဒီနားမှာလက်စီပေါက်စီဒီနားမှာရှိတယ်ကိုကအခုကျွန်တော်တို့ဒီမှာကြည့်တာပေါ့နော်စီးကပြေလို့တွားနေတယ်လေဆိုတော့ကိုအထင်ပေါ့နော်ကိုကျွမ်းကျင်တယ်လို့ trade ပဲပေါ့နော်ဆိုတော့အခုလောဆယ်ဒီနားစီးပေါ့နော်ဒီလိုပေါ့ကျွန်တော်ထင်ရတော့ဆေးရနည်းနည်းကြမယ်ဆိုတော့ကျွန်တော်ရောင်းလိုက်မယ်လောဆိုင်ရကျွန်တော်ဘလော့ထဲမှာဆိုဒီနားမှာရှိတယ်လောဆိုင်ကိုပဲစားအမောင်းနဲ့ထည့်ရလို့နော်ကိုတက်နိုင်တယ်လို့ပေါ့လောဆိုင်များထည့်ရင်များပို့ရတာဒါနဲ့ကုန်မယ်ဆိုလည်းများကုန်တယ်အဲ့လိုပေါ့လောဆိုင်ကကျွန်တော်ထားတော့ကျွန်တော်one loss လို့ထားလိုက်မယ် one loss ထားမယ် okay one loss တော့များတော့ဗောနော်ကျွန်တော်ရောင်းလိုက်မယ် okay ရောင်းလိုက်ပြီဆိုတော့ဒီမှာရောင်းပြီးတော့ဆိုရင်ဒီ trade ကိုလာကြည့်လို့ရတယ်နော်
trade ဆိုရှင်trade တစ်ချက်နဲ့လိုက်ဒီမှာအခုတော့ရှုံးနေတယ်တဲ့လား30ရှုံးပြီးတော့ဒီခုဝယ်ထားတဲ့ဟာဒီမှာအခုကအစိမ်းရောင်ဖြစ်တော့အပြာရောင်ဖြစ်လာရင်ဒါမြတ်တယ်ပြီနော်ဒါတလောက်မြတ်တယ်ပြတာဆိုတော့ဒီအခုလို့ဆိုကျွန်တော်ရောင်းထားတာ TB ထားမယ်တလောက်ထားမလားဒီဆေးရဒီလောက်ဒီအစိမ်းလေးလားထိတယ်နဲ့ TB ကဘာလို့ပိတ်တော့လားဗောနော်ကိုက TB ကမပိတ်ချင်ဘူးအော်သူမပိတ်ချင်ဒီနားလာပိတ်လဲရတယ်ဥမာကိုမြတ်ပြီဆိုရင်ဒီနားလာပိတ်လဲရတယ်အဲ့လိုပေါ့ပြီးတော့နောက်တစ်ခုကstop loss ပေါ့နော်ဒီနားတစ်ချက်နေမှာ stop loss ဘယ်လောက်ထားမလဲဒီလောက်ထားမှာစီဒီလောက်တက်တော့ရင် stop loss ထိလိုက်ထိပြီးတော့ရင်ကိုငွေကကုန်သွားပြီပေါ့နော်ဘယ်လောက်ကုန်ခံတယ်ဘယ်လောက်ကုန်ခံတယ်ဒီနားမှာပြထားတယ်ဟုတ်လား$66အဲ့လိုပေါ့ဒီလိုဆိုတော့ကျွန်တော်ဒီ TV တစ်ခုထားလိုက်နော်ထားတော့ကျွန်တော်ဒီနားလေးပဲထားလိုက် TV ဒီနားလေးထားလိုက်နော် TV ထိအောင်ကျွန်တော်တမင်လောက်ပြမယ် Okay စမ်းကြည့်ရနော် TV ထိကြတာနဲ့အော်တိုပိတ်သွားမယ်ခဏစောင့်လိုက်နည်းနည်းထပ်ကြားလိုက်ရင်တက်လာဒီလိုအစိမ်းရောင်ဖြစ်တာကြီးပြင်လာအော်တိုပိတ်သွားမပိတ်နေခဏ TV မထိတယ်ဟုတ်တယ် TV မထိတယ်နည်းနည်းလေးထပ်ကြားလိုက်နဲ့ TV ပြီးတော့ရင်ဒီနားမှာဒီနားနဲ့တစ်ခါပိတ်သွားတယ်တက်ပိတ်သွားတက်လာပိတ်တော့ TV ထိသွားတက်တော့ခုနကျွန်တော်ရောင်းတာဒီလားဒီစင်းနဲ့ရောင်းလဲ$89မြတ်တယ်ဒီလိုပေါ့ဒီလိုတွားတာရှုံးပြီဆိုရင်လဲတကယ်လို့ဆေးကကျွန်တော်ရောင်းထားတာဆေးကခုနကျွန်တော်ဒီနားမှာရောင်းထားတယ်ဆိုတော့ဆေးရတကယ်မကြဘဲနဲ့တက်သွားမယ်ဆိုရင်ကျွန်တော်အရှုံးပေါ်တာပါနော်ရှုံးတော့99လားဘလောက်ကိုစတော့လောက်ထားရင်စတော့လောက်ထိသွားရင်ကိုထားတဲ့တလောက်ပဲသူကရှုံးတာပေါ့နော်စတော့လောက်မထားရင်သူစေးတက်နဲ့ကိုယ်ငွေရှိတဲ့ငွေကကုန်သွားတာပေါ့ဒီလိုအဲကြောင့် trader ချင်းမှာတရားလေးကြည့်ပြီးတော့ stop loss ထားထိပြီးထားဒီလိုပေါ့နော်ဒါကြောင့်အခြေခံလေးပေါ့နော်ဒါကျင်းတော့ကျင်းတော့ဒီမုံနဲ့ရှောက်အရင်ဒီမုံနဲ့ရင်ကျင့်ပေါ့နော်ပြီးမှဒီမုံကျွမ်းကျင်တော့မှတကယ်အကောက်စစ်နဲ့ကစားပြီးတော့ဒီ hour message ဆိုတာကြတော့ဒါလေးကတော့ဖတ်ကြည့်တာပေါ့နော်အများကြီးပါကျွန်တော်တော့အဲ့လိုဒီမကြည့်ဘူးဒါ history ပေါ့နော် trade chance ဒီလောက်ပါပဲဒီ limit ဒီခုနကျွန်တော်ပြောတယ်လို့ဒီမှာ limit ရှိတယ်ဒီကောင်က limit နဲ့ဝင်မယ်ရောင်းမယ်ဆိုရင်ဒီကောင်နေလိုက်မယ်နော်ပြန်တစ်ချက်နေလိုက်တင်လားပြပေါ်လာဘယ်လောက်ရောင်းမလဲဒီလောက်ရောင်းမလဲကျွန်တော်ချိန်ထားတာပေါ့နော်ဟောထားပါတော့ကျွန်တော်ဒီလောက်ရောင်းမယ်ဗျ TV ကဒီလောက်ထားမယ် SL ကဒီလောက်ထားမယ်အဲ့လိုပုံစံပေါ့ပြီးရင်ဒီကောင်ဆက်ပြီးတော့ပြောနေလိုက်ကိုယ် order တင်ထားတာပေါ့နော်အဲ့လိုပေါ့နိုင်တော့ဆေးကြော်လိုက်လာနေဆေးကြော်လိုက်ထားတယ်ဆေးရမြင့်တော့နောက်ရောက်မယ်ထား TV ရဒီနောက်ထား stop loss ကဒါဥပမာနဲ့လုပ်ပြတာပါဒီလိုပေါ့ကိုယ် order ဝင်ထားတယ်ဆိုရင်ဒီနာမှာဒါဒီမှာတက်လာ
ကိုကဒီမှာပိတ်ခြင်းနဲ့ဒီမှာရှိတယ်တဲ့လားအဲ့လိုပဲဒီပိတ်သွားအဲ့တော့ဒီနာမှာပိတ်ခြင်းတရားတော့အဲ့လိုပါကိုယ့်ရဲ့ order ကမှပိတ်ကိုယ့်ရဲ့ limit order ထားမယ်ဆိုရင်ပြန်ပိတ်ခြင်းနဲ့ခုနလိုပဲပေါ့နော်ကိုယ်မကြိုက်ဘူးဆိုရင်ပြန်ပိတ်လဲရပါမပြောခုနလိုပိတ်တာပြန်လို့ပြန်ပိတ်ကြနောက်တစ်ခုထပ်ပြမယ်ဆိုတော့ဒီနားမှာရောက်မယ်ဒီနားမှာဝယ်မယ်ထားပါတော့ TB ကဒီနားမှာထားမယ် SL ကဒီနားမှာထားမယ်အဲ့ဆိုတော့နော်ဝင်ပြီးသွားပြီဆိုရင် trader တွေချက်လာဒီဟာညကျွန်တော်မကြိုက်တော့ဘူးဖြတ်ချင်တယ်ဆိုရင်ဒီနား73တစ်ချက်နေလိုက်နော်73တစ်ချက်နေလိုက်နေပြီးတော့ဒီ delete ဆိုရှိ delete limit order ဒါကတော့ဒီအပေါ်ဆုံးကကြတော့ကိုတင်ထားတဲ့ order အတိုင်းရှုံနိုင်တဲ့ဟာတွေအကုန်လုံးဖြတ်တာပေါ့နော်ဒီအောက်ဟာကို order တင်ထားတဲ့ဟာပဲဖြတ်တာဒီလိုဒါက MT file ရဲ့မျက်နှာ file လေးပေါ့နော် interface လေးမျက်နှာဒီမျက်နှာ screen လေးကိုကျွန်တော်ဒီကိုရှင်းပြတာပေါ့နော်ဒီကောင်ကြတော့စေးလေးလိုက်ရှင်းကြည့်တော့ပေါ့နော်အဲ့ဒါစေးဘလောက်ဒီနာစေးဘလောက်ရှိတဲ့ဒီချိန်ကြည့်တော့ပေါ့နော်အဲ့လိုပေါ့ပေါ်လုံးပန်းရပေါ့ဒါလေးပါဒါတွေကတော့ indicator ထည့်တဲ့ဟာပေါ့နော် line မင်းနေဒါလည်းကိုယ့်မှာကိုရှောင်ရလုပ်ကြည့်လို့ပေါ့နော်ဒါအဲ့တော့လည်းမခက်ပါဘူးတစ်ခုချင်းစီလုပ်လိုက်ပေါ့နော်ပြင်ဆက်လိုက်ကိုနေတဲ့တဲ့ဟာလိုက်လုပ်ကြည့်လိုက်နော်ရှင်းကြတော့ဘာလဲရှေ့အောင်ဆိုဒီလောက်ပါပဲနော်ကျွန်တော်ဒီ MT5 trade platform လေးကနည်းဖိတ်လေးဒီလောက်ပါဒီအကောက်ပြောင်းချင်တော့ဒီနားမှာပေါ့နော်ဒီနားမှာရှိအကောက်နှိပ်လိုက်ပေါ့နော်အကောက်တွေကဒီမှာအကောက်တွေရှိတယ်အကောက်မနှိပ်အကောက်ရှိတယ်ပြီးတော့ဒီနားမှာ setting နဲ့ရှိတယ် main ပါညာပေါ့နော်ဒီကနေလာပြောင်းလိုက်ပေါ့နော်ဟုတ်ကဲ့ဒီလောက်ပါပဲနော်ဒီ MT5 ရဲ့မျက်နှာဒီလောက်ပါပဲနော်ဟုတ်ကဲ့ thank you ပါထွက်လာပြီ